အားလုံးမင်္ဂလာပါ။ Online Entertainment မှာပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်တို့ Online Entertainment ကနေစီစဉ်အလတ်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe, Like, Share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။လိုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။အခုချိန်မှာတော့ကျွန်တော်ဆက်နဲ့ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာ။ဒီတော့ကျွန်တော်တင်ဆက်ပေးမယ့်သတင်းလေးကတော့ဘသူမှမနှံဖူးသေးတဲ့အောင်ရဲလင်းရဲ့ကောင်မလေးကိုအလင်းပြလိုက်ပြန်တဲ့ဟန်ကြီးရဲ့အကြောင်းပဲဖြစ်ပါတယ်။ဟုတ်ကဲ့ဒီကောင်မတော့ကျွန်တော် screenshot လေးနဲ့ပြထားတာဖြစ်ပါတယ်။ဘသူမှမနှံဖူးသလိုဘသူမှမသိလိုက်ကြတဲ့အောင်ရဲလင်းရဲ့ကောင်မလေး။ကောင်မလေးကအောင်ရဲလင်းကိုတော်ချစ်ပုံမှာပဲလူနဲ့တူတတ်တယ်။အောင်ရဲလင်းကသူမကိုပေးပြီးလို့ပဲခေါ်တာ2016ခုနှစ်ကလေးအတွင်းနေရ။လက်ရှိတော့အချိန်လေးဘလို့ရှိနေမသိသေးဘူး။တင်းရင်ထပ်တင်ပေးမှဆိုပြီးscreenshot တွေနဲ့ပြထားပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်